သူတော်ကောင်းပေါင်းတို့ခမညာသီလကုံသမာဓိကုံပညာကုံတို့နဲ့ပြည့်စုံတော်မူပါသောဗမောက္ခကျုပ်ဆရာတော်ဘုရားကြီးထံမှတရဏဂုံ၃ပါးနဲ့တကွအင်္ဂါ၅ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာတကရောချိုးဖြင့်ညင်ညာဖြဖြကရောကြပါစို့ခမညာရှိကြမှာစိတ်ချမ်းသာ၍လူရဆန္ဒပြေဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏသံဃာမြတ်ဆုံးယရဏမြတ်သုံးပါးတို့အားရှုသိမြတ်တို့လက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကြောချသောတက္ကိစ္စဂါရဝပနာမကုသိုလ်စေရနာဖြာဖြာတို့ချောင်းယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အဗလပြေဝခြင်းဉာဏ်ပညာကြီးခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြအပြည့်လေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည့်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လျင်ဆောစွာကိုယ်စီကိုယ်ငါမျက်မှောက်ပြုလွယ်နိုင်ကြပါစေ
Ahambandi Titarani Nadaha Insa Tilam Amanya Sami Anugahan Gadwa Tilandita Vibandi Dudiyambi Ahambandi Titarani Nadaha Insa Tilam Amanya Sami Anugahan Gadwa Tilandita Vibandi Dadiyambi Ahambandi Titarani Nadaha Insa Tilam Amanya Sami Anugahan Gadwa Tilandita Vibandi Yama Wadabi Damwadita Modata Bhagavato Arahato Dhamma Dhammuddhata Buddhandaranang Gissami Dhammandaranang Gissami Tangandaranang Gissami Dudiyambi Buddhandaranang Gissami Dudiyambi Dhammandaranang Gissami Dudiyambi Tangandaranang Gissami Dadiyambi Buddhandaranang Gissami Dadiyambi Dhammandaranang Gissami Dadiyambi Tangandaranang Gissami Rana Gamanam Bariponam Anadipada Viramani Dekavaran Dhamadiyami Adinadana Viramani Dekavaran Dhamadiyami Amitu Besa Sara Viramani Dekavaran Dhamadiyami Udawada Viramani Dekavaran Dhamadiyami Duramiriya Misa Pamadatthana Viramani Dekavaran Dhamadiyami Idamitilam Nibbānata Visayo Odu Tidarani Nataha Pinsa Tilam Dhamman Darugan Gadwa Abamadi Natambadita Adana do nit 2562နှစ်ကောဇာတက္ကရာ1380ပြည့်နှစ်တရညလပြည့်ကျော်13ရက်2019ခုနှစ်နိုဝင်ဘာလ6ရက်မန္တလေးဒေသကြီးပရပူရမြို့တိန်ကြီးရက်
သိင်္ဂီရွှေဝါခမတွင်ဆင်ကျင်းပပြုလို့အပ်သည်ကထိန်အလှတော်အကျိုးဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌မရပူရမြို့လေးစုရက်ွက်နမရောရဥလဝင်းတော်အေးမတင်သမီးမဝင်းတော်တာဝင်းနဲ့သမီးကိုညီညီစောထွတ်မလွယ်လွယ်ဝင်းမြေမောင်သားလင်းထင်မအေးချောမြတ်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မထေမြတ်တို့ဤအမတ်တရားစကားများအပိုင်း113တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပကောတိဟိပိအပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တာယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတခုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥစ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ញင်းကြီးဟုကျက်တိထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကုတ်အထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဏကျိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိရိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတခုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမထေမြတ်တို့ဤအမတ်တရားစကားများအပိုင်း113မြတ်ဗုဒ္ဓဤတပိသာဝကမြတ်ဗုဒ္ဓရဲ့ဆုံးမနှင့်အညီတရားဓမ္မကိုကျင့်ကြံကြိုးကိုအထောက်ကြလို့မြတ်စွာဘုရားလမ်းညွှန်ပြတ်သားထားတဲ့အတိုင်းသုပ္ပတိပန္နမှန်ကန်စွာချစ်ကြံကြိုးကိုအထောက်မှုဥစုပတိပန္နတဖြောင်းနေကြိုးပမ်းအထောက်မှုယာယပတိပန္နလမ်းကြောင်းတဲ့ကြိုးပမ်းအထောက်မှုနဲ့သာမိစိပတိကပံတမြတ်လျောကံနဲ့ချစ်ကြံကြိုးကိုအထောက်မှုတွေကြောင့်တရားဥတရားမြတ်တွေကိုရရှိပြီးယန္တာဖြစ်သူရောက်သွားတဲ့ပုဂ္ဂိုလ်အတိတိမဟာတာဝကတို့အကမဟာတာဝကတို့ဆိုတာကြတော့ပါရမီတွေဖြည့်ကျင့်ရတဲ့အခါမှာအကန့်အသတ်ကလေးတွေရှိတယ်ပေါ့
Ekama Tawaka solution. Then she neck about the thing Barmi Pia. Yes, of Yah, Ekatawaka the Jeep. Gajane Layan, Lawayan, Lusore. Ekatawaka the Jeep. So ye. But you met a nine neck of our a thin chain, she dwelloyarek about the thing no so. I don't did think she neck about the thing, Parami Chima. Ekatawaka Yana in the Ekatawaka Parami, Ekatawaka Nyandu, Shashi Napshet. Ekatawaka the sin name Mahatawaka. Aditi Mahadavagalu Korva Yasavaya Dividu Ega Mahadavagari Abawe Mahadavaga she says Subi Kingan Pobyatara Ega Davaga Naba Abawim Chitter Eri Chane Mahadavaga Saint Pogudu Pogumyadi Jaro Nezum Kabata Tain Panvi Pija. Tajamu Korma Buddha Letekan Ebiro Nobian Ye Dwechime, Tibata Kabaga Nobian Ye Dwechime solution. Kabata Tain Hema Punefia, Patu Modera, Yasofia Lokor. Eri Patu Modera, Yasofia Tama Supan Biro Paramiri PC out Tokere Buguria. Tuchon Jojabi Tamyade Buguri Nine, Kormavia Letema, Mahadavagaru, Idreveria Buguri, Chipola Jara Pit. Chane Bagadi Tawaka, Tiarudiamia Janeyare, Tawagari Jara, Peyi Bemia, Parmi Pia me, Siu Atoa me Sura, Kanta Mashi. Mashiro the one Tiaru Diamia Yata Sujiban Maho Fuso, Tiaru Diamia Yato Ajare Buguri Shipo, no? Kaniki Yamananga Mashide Yamalumuri or Tiaru Diamia Yan and the La or so. Yes, of Yaye my judge is a guy Yaswing. Imisa Duvada Beku, Tama Wihario, Adonyo Logo, Rahandi Ada. To Piore a die, to Somatare a die. Lanyoni Shitare, Daime. Mama Gangan Josa, Atoja Mese, no. Jihandari, Masaito Mulu to Piota, Madara Pido. To Parami, maybe they will say Anges, Alam Low. We hate tea hate sorry. And we hate Bogoria, the Wamamiana, Muti hate Bogomaya, sorry. Peridrima, Adinyam, Bama Baha. Teacher dinele. Tainda Viro, Chime Soroshi. Do we hate Bogosara? Do we have got Piola de come? Dubadida, Losore. A combiorala, so biorala. Biore Boguye, Saga, a day in Neko. Adone, Nam Lebu, the Rosendama Tabido, Simbio Manale, Reseno, Duhe Lupioria. Hello, Movene. Dubadida, Chechen the Bobo, Nale, Bido. Bright ship the Poguria, Tihe Poguri Lupship. I don't dig my day Bogum Shilas or Gogo Sunset Chipo. The monkey Santa Ku, Yuria Medina Ula, Piolaita, Kurveda, Piodora, the Woma Popula, Pina de Moya, Temiamu, Ane, the La. Tumiare Pobiro, Nale Mover. Ni queen ni the last and or 2 heaps of option. Erelo Mobu to me need to. No? Yamian Dide
နားလဲတယ်ချက်ခနဲ့ဆိုချက်ချင်းနားလဲသွားအဲ့ဒါဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ရဲ့မှာဝင်တာပဲဖြစ်တယ်ပေါ့နော်သူပတိတဒုပတိတတအထံသာနာတိဆိုအကောင်းပြောဆိုပြောစကားရဲ့နေတဲ့ဘက်ကိုချက်ချင်းဖော်ထုတ်နားလည်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ဟာတိဟိပုဂ္ဂိုလ်ပရိသေတွေကအသိဉာဏ်ပါလာတယ်လို့လူတွေရဲ့တဏ္ဍာမှာပညာ၃မျိုးရှိတယ်ပညာ၃မျိုးကပရမတ္တကပဋိသန္ဓိပညာလို့ခေါ်တယ်မွေးရပါပညာမွေးရပါပညာဆိုတာသူ့ရဲ့ပရိသေစိတ်ကညာဏတံပယုတ်အသိဉာဏ်နဲ့ရှင်တွဲပြီးတော့လာတဲ့မွေးရပါခုခေတ်စကားနဲ့ပြောရင်အိုင်ကျူမြင့်နဲ့ပေါ့နော် intelligent အိုင်ကျူမြင့်တဲ့ပုဂ္ဂိုလ်ခုခေတ်ကလေးတွေဆိုရင်တချို့အလွန်နားလည်နိုင်ကြတယ်နော်ဘာပဲဖြစ်ဖြစ်အသိဉာဏ်လေးတွေရှိတာတရေကပါလာတဲ့အသိဉာဏ်ဒါပရိသေပညာလို့ခေါ်တယ်ပရိသေပညာတက်တက်နဲ့ရနိုင်လားလို့ဆိုအဲ့လိုတော့မရဘူးနောက်တစ်ခုကတော့ဘာတော့ပါရိဟာရိယပညာသင်ယူရင်လေးချက်ရင်နဲ့ဖြစ်ပေါ်လာတဲ့ပညာတွေဒီနေရာမှာတော့လောကီပညာရက်တွေကိုတော့မဆိုလို့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေနဲ့ပတ်သက်ပြီးတော့ရုပ်ကြောင်းနာမ်ကြောင်းလေ့လာသိဖို့အထောက်အလွယ်တကူနားလည်နိုင်တယ်အခက်အခဲမရှိသဘောပေါက်သွားတယ်သိရင်ပို့ပြီးတော့သဘောပေါက်လာတယ်အသိဉာဏ်တွေဟာတဖြည်းဖြည်းမြင့်မားတိုးတက်လာတယ်ဆိုပါဠိဟာရိယပညာမဲ့ဖို့ရဖို့ရအရေးကြီးဆုံးပညာကတော့ဝိပဿနာပညာလို့ခေါ်တယ်အဲ့ဒီလိုပညာ၃မျိုးရှိတဲ့ထင်တယ်ဝိပဿနာပညာမှမရှိဘူးပရိသေပညာလည်းရှိတယ်ပါဠိဟာရိယပညာလည်းရှိတယ်ဝိပဿနာတရားကိုအာမထုတ်လို့ဝိပဿနာအသိပညာမရှိဘူးဆိုရင်တော့မဲ့ဖို့နေပါမရနိုင်ဘူးတရားအဲ့ဒီလိုဝိပဿနာဉာဏ်ရအောင်ဝိပဿနာတရားကိုအားထုတ်တယ်လို့ပြောတော်လည်းပဲလိုအပ်တဲ့အတိုင်းအတာအထိမရောက်သေးရင်တော့မဖြစ်သေးဘူးလို့ပဲပြောလိုအပ်တဲ့အတိုင်းအတာရောက်သည့်ထိအောင်အယုတ်ကြည်ကြည်ရေခမ်းခမ်းကြိုးစားအားထုတ်ကြမယ်ဆိုရင်တော့လောကကြီးမှာယဟနာပုဂ္ဂိုလ်တွေရှိနေဦးမှာပါပဲခဏခက်လည်းမရှိဘူးလို့ပြောလို့မရဘူးနော်ရှိဘူးလို့ပြောလို့မရတကယ်အားထုတ်နေတဲ့ပုဂ္ဂိုလ်တွေကရှိနိုင်ဘာကြောင့်ရှိနိုင်တယ်လို့ပြောလို့ဆိုရင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာတည်ရှိနေလို့ပဲဖြစ်တယ်ပေါ့ဝိပဿနာတရားအထုတ်ပုံအထုတ်နည်းမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တဲ့မဟာသတိပဋ္ဌာန်သုတ်တို့တန်ရုပ်ပါဠိတော်မှာဟောထားတဲ့ခန္ဓာဝေကသလရဏဝေကအဲ့ဒီသုတ်တန်ထိုသုတ်တန်တွေအတိုင်းမြင်ញ្ញမ်းပြီးတော့အစဉ်အလာကမ္မထဆရာကြီးရေးသားပြသထားတယ်ဝိတ္တုဒ္ဓိမကျမ်းကြီးတို့ဆိုတာဒါတွေဟာလှုပ်ထုံးလုံနည်းတွေရှိနေတာဖြစ်တယ်နီးစနစ်မပြောက်သေးဘူးဆိုရင်လုံးမဲ့လို့ရှိရင်အောင်မြင်မှာပဲပေါ့ဒါပေါ့နော်လောကီပညာတွေလည်းဒီလိုပညာရှိနေသေးလို့ရှိရင်ထိုပညာရဲ့အတိုင်းကြိုးစားအထောက်မဲ့ဆိုရင်တရားတို့မရဘူးလို့မဆိုနိုင်ဘူးဒါကြောင့်မို့ပရိယတ္တိဆိုတဲ့သင်ယူရတဲ့တရားရှိနေသမျှကာလပတ်လုံးပฏิပတ်တိလည်းရှိတယ်ပฏิဝေဒလည်းရှိတယ်လို့ဆိုနိုင်တယ်ပေါ့နော်တကယ်ရကြပြီဆိုရင်ကြိုးပမ်းအထောက်မှုကအရေးကြီးတယ်ဘာကြောင့်မရတုံးဆိုမရခြင်းအကြောင်းတစ်ခုလူတွေကပါရမီလို့သာသွားပြောနေကြတာတမ္ပပဂရိတဝကအနေနဲ့ကတော့ပါရမီတွေအကြာကြီးဖြည့်เสียမလို့သူတဘွားနှစ်ဘွားနဲ့လည်းပြည့်သွားတာပဲဘာကြောင့်မရသေးတာတုံးဆိုလို့ရှိရင်အစ္ဆန္တိက
စိတ်ဆန္ဒကိုကထက်သန်မှုမရှိသေးဘူးဆိုရင်မရဘူးတကယ်ရချင်ပြီဆိုလို့ရှိရင်ရသွားနိုင်တယ်ပေါ့သူတို့ဆိုလိုတာပေါ့နော်အကယ်၍မရတောင်မှပဲတရားဓမ္မကျင့်ကြံကြိုးကိုအထုတ်နေတဲ့အခါမှာတဲ့တသက်တာလုံးပြင်းပြင်းထန်ထန်ကြိုးပမ်းအထုတ်နေလို့ရှေ့ပိုင်းမှာမရသေးဘူးဆိုရင်တောင်တေကနီးချင်လူဟာအာကိုးစရာမဲ့လာတဲ့အခါမှာအပြတ်တရားအထုတ်တာအဲ့ချက်မှာအပြတ်လောက်တာလောကလူတွေကကြမ်းမာနေသေးလို့ရှိရင်လေမျောလင်းချက်နဲ့ပဲနောက်မှဆိုတာလေးရှိတယ်နော်နောက်မှနဲ့ရွှေ့လာလိုက်တာနောက်ဆုံးတေကနီးထီအောင်ရောက်လာပြီဆိုတဲ့ခါကျတော့ရွှေ့စရာမရှိတော့ဘူးဆိုတဲ့အခါမှာလေအဲ့ဒီအချိန်မှာတိမ်ကျုံပြီးတော့အာကုန်ဆိုင်ပြီးအထုတ်ရင်တေကနီးမှာရသွားနိုင်တယ်တဲ့တရားသူအကယ်၍တေကနီးတောင်မမီလိုက်ဘူးမရလိုက်ဘူးချိန်နောက်ကျသွားတယ်ဆိုရင်တရားရှိန်နဲ့သိသွားတဲ့ပုဂ္ဂိုလ်ဟာဘယ်ပုံတွေမှမရသေးရင်ကောင်းရသူဂတိဘုံဆိုရယ်နတ်ပြည်ရောက်သွားနတ်ပြည်ရောက်လိုက်တဲ့အခါမှာနတ်ရဲ့ခန္ဓာကိုယ်ကလူတွေရဲ့ခန္ဓာကိုယ်လိုအညစ်အကြေးတွေနဲ့ရှုပ်ထွေးနေတာမဟုတ်ဘူးလေတိကျေသလိပ်ဆိုတာတွေရှုပ်ထွေးနေတာမဟုတ်ဘူးအဗ္ဗဓမ္မတန့်စင်နေတာဖြစ်သွားကြအောင်ပြောရမယ်ဆိုလို့ရှိရင်သူတို့ရဲ့အုံနှောက်နဲ့လူအုံနှောက်နဲ့မတူဘူးပေါ့လေဒါတင်စားပြောတာပါသူတို့ရဲ့သွေးနဲ့လူရဲ့သွေးနဲ့မတူဘူးသူတို့သွေးဟာကြီးနေတယ်လူရဲ့သွေးကနောက်နေတယ်အဲ့ဒီနောက်နေတဲ့သွေးကိုမှီဖြစ်တဲ့အတိညာဟာတိတ်ပြီး bright မဖြစ်ဘူးဥပမာမဲ့ချီးပြားလေးတစ်ခုဟာချင်းညိတွေတက်နေလို့ရှိရင်အယောင်မထွက်ဘူးချင်းညိကိုပြောင်းသွားအောင်ပို့လိုက်မယ်ဆိုလို့ရှိရင်ဖိတ်တောက်အယောင်တွေထွက်လာတယ်လို့ပဲသူတို့ရဲ့ခန္ဓာကိုယ်ကဖိတ်တောက်နေတဲ့ချီးပြားလေးလို့ပဲပြင်ဘက်ကဘာလာပြီးတော့ပေါ်လာဖြတ်ခနဲ့လင်းနေတဲ့အနေထားမျိုးရှိတယ်ပြင်ဘက်ကတရားတန်ကြားလိုက်တာနဲ့တပြိုင်နက်သူတို့ဟာချက်ချင်းသိသွားလူတွေကြတော့ခေါင်းကုပ်ရသေးတယ်တော်တဲ့သဘောမပေါက်ရင်ခေါင်းကုပ်ရအောင်မရနိုင်ရင်တော့ကြိုးစားကြအားသေးတယ်ပင်ပန်းလုံးအောင်သူတို့ကြတော့အဲ့လိုမဟုတ်ဖြတ်ခနဲ့အလွန်နားလေလွယ်တယ်ပေါ့နော်ဒါကြောင့်မို့ဒီဘဝမရတော့နတ်ဖြစ်ရင်ရတယ်လို့ပြောတာကဲအဲ့ဒီစခန်းတောင်မှလက်လွတ်တော့ပြမရသေးဘူးကိုယ့်ရဲ့အသိဉာဏ်ကမမီသေးဘူးဆိုလို့ရှိရင်လေစိတ်မပြတ်နဲ့အဲ့ဒီပုဂ္ဂိုလ်ဟာပါရမီဖြည့်ပြီးတော့ဖျားမပွင့်တဲ့ကဘာတွေမှာသွားရမယ်ဆိုလို့ရှိရင်လေနှစ်သင်ချေတဲ့ကဘာတသိန်းပါရမီဖြည့်လိုက်ရင်ပိစိကဗုဒ္ဓဘဝနဲ့ကျွတ်တန်းဝင်နိုင်တယ်လို့သူတို့ဆိုတယ်နော်သူဆိုတယ်တရားအထုတ်တာဟာအလဟတမဖြစ်ဘူးကြိုးစားအထောက်ရမယ်လို့သူတို့ဆိုတာပေါ့နော်အဲ့တော့မထေရမြတ်တို့ရဲ့အမှတ်တရစကားဆိုရယ်ဒီကနေ့အမှတ်တရစကားကိုပြောကြားတဲ့မထေရမြတ်ကရာဇဒတ္တမထေရလို့ခေါ်တယ်သူ့ရဲ့ဘဝကိုကြည့်လိုက်သူ့ရဲ့ဘဝဟာအလွန်ရိုးရှင်းတဲ့တာမန်လူသားတယောက်ရဲ့ဘဝတစ်ခုပဲသို့တော့တမန်လူသားဖြစ်မှတော်တော်ကိုဒုက္ခရောက်သွားတဲ့အနေအထားမျိုးကနေပြီးတော့ယဟန်ဖြစ်ပြီးတရားထုတ်တဲ့ပုဂ္ဂိုလ်လူဘဝမှာအဆိုးတွေစုံခဲ့တဲ့ပုဂ္ဂိုလ်ပေါ့နော်ခုခေတ်ဆိုရင်လည်းရှုတ်ချကြမှာပဲဒီလိုပုဂ္ဂိုလ်မျိုးသို့တော့အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတရားဓမ္မကိုကျိုးဆာအထုတ်လိုက်တဲ့အခါမှာသူတို့အသိဉာဏ်တောက်ပြောင်လာပြီးတော့ကိလေသာတွေကိုဖယ်ရှားပြတ်နိုင်တဲ့အဆင့်ထိအောင်ရောက်သွားတကယ်ကတော့ကိလေသာတော်မှာနုနစ်ခဲ့တဲ့ပုဂ္ဂိုလ်ပဲနုနစ်ခဲ့ရကနေပြီးတော့ယုံထွက်လိုက်နိုင်တယ်
သူ့ဘဝဟာဘာမှအာဩစရာမကောင်းဘူးတမန်ပုဂ္ဂိုလ်တယောက်ရဲ့ဘဝပဲပါရမီတွေလည်းဖြည့်ပြီးတော့စုတွေလည်းပန်ခဲ့တာမဟုတ်ဘူးလို့ယူဆအောင်ပါပဲနော်တမန်ပုဂ္ဂိုလ်တယောက်ကရသွားတာသူရပုံလေးကိုသူကအမတ်တရပြောခဲ့တဲ့စကားပဲအဲ့တော့သူ့ဘဝဇာတ်ကြောင်းလေးကိုစဉ်းစားကြည့်အောင်သူကတာဝတိမြို့မှာတာဝတိမြို့ကမိဘနှစ်ပါးတမန်မိဘနှစ်ပါးကမွေးတဲ့ပုဂ္ဂိုလ်တယောက်ပဲကိုလည်းတာဝတိမြို့ဆိုတာလိုပဲခုလည်းမန္တလေးမြို့တို့မရပူရမြို့တို့ရန်ကုန်မြို့တို့ဒီမြို့တွေမှာလူတွေဒီလိုမွေးနေကြတာတမန်မွေးကြတာနော်သူကပူထုချွန်တဲ့ပုဂ္ဂိုလ်တော့မဟုတ်သူ့မှာတော့သူ့မိဘတွေကသာသမီရချင်လို့စုပန်ခဲ့ကြတာစုပန်တဲ့အခါမှာသူတို့ကိုးကွယ်တာကနမင်းကြီး၄ပါးတဲ့ကဝိသောနမင်းအဲ့ဒီခေတ်ကနမင်းကြီး၄ပါးကိုကိုးကွယ်ပုံရတယ်တတရထတို့ဝိရုလကတို့ဝိရုပက္ခတို့ကုဝေရတို့ဆိုကုဝေရကိုဝိသဝနာလို့လည်းခေါ်တယ်အဲ့ဒီနမင်းကြီး၄ပါးနမင်းကြီး၄ပါးကိုကိုးကွယ်အခုကပိုးများသေးတယ်နတ်တွေအတွင်း38မင်းအပြင်38မင်း39ဆို60 90နှစ်ဖြစ်တယ်အဲ့ဒီမှာနောက်ထပ်ထပ်တိုးလိုက်တဲ့ကနတ်စင်100တောင်ရှိသွားနောက်ထပ်လည်းတိုးနေဥမှာမောရဏတ်တွေအများကြီးရှိသေးတယ်နော်အဲ့ဒီတုန်းကတော့ဝိသောနတ်ကိုဝိသောနမင်းကြီးကိုကိုးကွယ်တဲ့သူ့ရဲ့မိဘတွေကဝိသောနမင်းကြီးကိုပူဇော်ပတ်သပြီးတော့သာစုပန်ခဲ့တယ်သာစုပန်တဲ့အခါမှာဒီကလေးရလာနော်တိုက်ဆိုင်တာလည်းဖြစ်ချင်းဖြစ်မှာပေါ့အခုစကိုင်းတောင်မှပဲရှင်မဏဂိုင်းနာကချင်းသေး30ဆိုတဲ့ဘုရားသာစုပန်ဘုရားလို့ခေါ်တယ်သာသမီမထုံးရတဲ့ပုဂ္ဂိုလ်တွေအဲ့ဒီတော်ပြီးတော့စုပန်လေးရှိကြတယ်သာစုပန်ဘုရားတဲ့အဲ့ဒါလို့ဒါဟုတ်ရှိတုန်းကလေးရှိတယ်ဆိုတာမှတ်ထားတာဝတိမြို့မှာသာစုပန်တဲ့မိသားစုကနေပြီးစုပန်လိုက်တဲ့အခါမှာဒီကလေးမွေးဖွားလာတာဖြစ်တယ်ဒါကြောင့်မို့သူ့ကိုရာဇထတ္တတဲ့စတုမဟာရာဇနမင်းကြီး၄ယောက်နမင်းကြီးဆိုတဲ့အဓိပ္ပာယ်ရာဇထတ္တနမင်းကြီးကစုပေးတဲ့သားကလေးဆိုတဲ့အဓိပ္ပာယ်နဲ့ရာဇထတ္တလို့ခေါ်တယ်သူတို့စီမှာမဲ့လေးမဲ့ထရှိတဲ့ဒေဝတတ္တဆိုတာနတ်ပေးတာဗြဟ္မတတ္တဆိုတာဗြဟ္မာကပေးတာနော်အဲ့ဒါလို့အခိတတ္တဆိုတာမိနတ်ကမိပူဇော်တဲ့မိနတ်ကနေပြီးတော့ပေးတာလို့သူတို့စီမှာဓတ္တဆိုတဲ့နာမည်နဲ့အိန္ဒိယနိုင်ငံမှာမှဲ့လေးရှိကြတယ်မန္တလေးကပေးရင်တော့မန္တလေးဓတ္တပေါ့နော်စုပန်မယ်ဆိုလို့ရှိရင်တခုတော့ရပါပေါ့နော်အဲ့ဒါလို့သူ့ကိုရာဇထတ္တလို့ဆိုပြီးတော့နာမည်ပေးလိုက်တာဝိသောနမင်းကြီးကိုးကွယ်ပြီးတော့အဲ့ဒီနမင်းကြီးစီစုပန်လိုက်လို့ရလာတာဖြစ်တယ်ပေါ့ဒါနတ်ကပေးတာပဲဖြစ်စေမပေးတာပဲဖြစ်စေလူတွေရဲ့ယုံကြည်ချက်ဟာအတိုင်းပဲရှိတယ်ပေါ့နော်လူတွေရဲ့ယုံကြည်ချက်အတိုင်းအဲ့ဒီရာဇတတ္တဆိုတဲ့လူငယ်ဟာတာဝတိမြို့မှာရွယ်ရောက်တဲ့အခါကျတော့သူဘာလုပ်တော့ဆိုရင်ကိုရောင်းကုံဝဲအလုပ်စိတ်ဝင်စားတယ်ကိုရောင်းကုံဝဲအလုပ်စိတ်ဝင်စားဒါကြောင့်မို့လှဲပေါင်း900နဲ့ရှေ့ခေတ်ကစနစ်အတိုင်းပေါ့ကုန်ပစ္စည်းတွေကိုတာဝတိမြို့ကထွက်တဲ့ကုန်ပစ္စည်းတွေကိုတင်ပြီးတော့ရာဇကြိုသွားရောင်းတယ်ဒါထုံးစံပဲအနာရဝိတ္ထေကြီးကတာဝတိမြို့ကကုန်ပစ္စည်းတွေကိုယူပြီးတော့ရာဇကြိုသွားရောင်းတာပဲရာဇကြိုကလူတွေကလည်းပဲသူတို့စီမှာထွက်တဲ့ကုန်တွေကိုလှဲတွေနဲ့တင်ပြီးတော့တာဝတိသွားရောင်းတာပဲအဲ့ဒါလို့
ကိုယ်ဒေသမှာရှိတဲ့ပစ္စည်းမရှိတဲ့ဒေသမှာသွားပြီးတော့အဲ့ဒီလိုရောင်းလေးရှိကြတာရောင်းဝယ်လုပ်တာခဏခေတ်လည်းပဲဒါမျိုးပဲထူးဆန်းမဟုတ်ဘူးပေါ့နော်လဲနဲ့သွားတာနဲ့ကားနဲ့သွားတာဓာကွာသွားတယ်ပစ္စည်းပို့ကုန်ချင်းတော့မတူကြတော့ဘူးပေါ့ရှင်းတော့ကတော့လဲပေါ်ပစ္စည်းတွေတင်ပြီးတော့တအီးမောင်းပြီးတော့သွားကြတာပြန်ကြတော့လဲကိုယ်ဝယ်ခြင်းနဲ့ပစ္စည်းဝယ်ဒီမှာလဲရောင်းအသွားကုန်ပြကုန်နဲ့အဲ့လိုရမှာပေါ့သူတို့ခေတ်ကအဲ့ဒါလိုကိုရောင်းကိုဝယ်သွားလေသွားထားရှိကြတဲ့အတိုင်းပဲဒီရဇတတဆိုတဲ့အမျိုးသားဟာလဲအကျဉ်းချင်းအခါကမြို့ရွာအနှံ့ကိုရောင်းထွက်လေရှိတယ်ပေါ့တခါတော့ရာဇဂိုမြို့ဘက်ကိုသူရောက်သွားတယ်ရောက်သွားတော့ရာဇဂိုမြို့မှာဘာနာမည်ကြီးနေတုံးလို့ဆိုဒီစာထဲမှာတော့နာမည်ထည့်မထားဘူးသို့တော့ရာဇဂိုမှာနာမည်ကြီးခဲ့တာတော့တာလဝတီဆိုတဲ့အမျိုးသမီးကနာမည်ကြီးခဲ့အမြဲတမ်းချောအမြဲတမ်းလှအချောဆုံးအလှဆုံးကိုခဏိကာဆိုပြီးတော့ဘုံဆိုင်သဘောမျိုးသတ်မှတ်ပြီးထားလေးရှိကြတယ်အဲ့ဒါသူတို့ခေတ်ကတိုက်ပြီးစီကောင်းအောင်လုပ်တဲ့စနစ်ပေါ့ခဏိခေတ်ကတော့ရှုတ်ချခံရမယ်ခေတ်ပဲသူတို့ခေတ်စနစ်ကဒါမို့အခေါ်မှာခဏိကာဆိုတာပြည့်တန်းစာလို့ခေါ်တယ်နော်ပြည့်ထစာဆိုတာပြည့်တန်းစာတိုင်းပြည်ရဲ့တန်းစာဆိုတဲ့ပုံစံနဲ့နာမည်လှပေးထားတဲ့သဘောရှိတယ်ခဏိကာဆိုတဲ့ပါဠိကတော့အများပိုင်းပေါ့သေးသေးချာချာသူတို့ခေတ်မှာတော့အိမ်ကြီးရခိုင်လှပပဆောက်ပြီးတော့အချမ်းရံပြိတ္တတွေနဲ့တထေးပုံစံနေရတာဖြစ်တယ်ပေါ့တထေးပုံစံနေရတာအခိုင်အစေတွေနဲ့အချမ်းရံတွေနဲ့အဆောင်ရှောက်တွေနဲ့အဲ့လိုအဲ့တော့ရာဇဂိုမှာပို့ပြီးတော့စီကားလာတာတော့တာလဝတီဆိုတဲ့ခဏိကာဝေဒာလီကျတော့အမပါလီဆိုတဲ့ခဏိကာရှိတယ်အဲ့ဒါလို့ထင်ရှားတဲ့လူစီကားအောင်အယောင်းဝယ်ကောင်းအောင်လူတွေရောက်အောင်လုပ်ကြခဏိတော့ဒီလိုနီးနဲ့စီးပွားရှာတာတော့တိတ်တခိုးစီးပွားရှာတာပဲဖြစ်တယ်ဖြောင်းစီးပွားရှာရင်တော့ခဏိတော့အေးအေးယူဖမ်းဆီးခံရရှေးခေတ်ကတော့ဘယင်းလေးကိုကဒီလိုလောက်ခိုင်းထားတာဖြစ်တယ်သူတို့မျိုးပြတွေစီကားအောင်လို့ဆိုစနစ်ဆိုတာမတူဘူးပေါ့နော်ခဏိခေတ်စီဝါရှာနည်းကတစ်မျိုးရှေးခေတ်ကစီဝါရှာနည်းကတစ်မျိုးမျိုးလူတွေရဲ့အယူဆဆိုတာပြောင်းလဲလာတာပဲဖြစ်တယ်ပေါ့အဲ့ဒီရာဇတတဆိုတဲ့အမျိုးသားကိုရောင်းကိုဝယ်နဲ့ပတ်စံတွေကလည်းရလာချမ်းသာဝေကြေးတနာသုံးစွဲနိုင်အယောင်းဝယ်အောင်မြင်လို့ပတ်စံလက်ထက်ပိုက်ထားရာဇဂိုမြို့ရောက်တဲ့အခါမှာအဲ့ဒီနာမည်ကြီးလာတဲ့ပြည့်တဇာမအဲ့ဒီပြည့်တဇာမကသူကဘယ်သူပဲဖြစ်တနေ့သူ့အိမ်မှာအတူနေမယ်ဆိုလို့ရှိရင်တော့ငွေ1000ပေးရငွေ1000ပေးနိုင်ရင်ဟိုခက်က1000ပေါ့နော်အဲ့ဒီငွေ1000ပေးနိုင်လို့ရှိရင်သူ့အိမ်မှာသူ့ရဲ့အပြုစုမှုကိုရတယ်ပြုစုခံရမှုကိုရတယ်ပြုစုခံရတယ်ဆိုတာသူစားစရာလဲသူ့အိမ်မှာပဲစားမယ်သူတို့ချက်ပြုတ်ပြီးတော့ကျွေးမွေးတယ်ချော်ပြေးရလဲကရတယ်ပါနော်အကတွေအတီးတွေမုတ်တွေနဲ့တကယ်ကိုချော်ပြေးရေးကိစ္စတွေမှာအပြည့်အစုံတချင်းဆိုရတဲ့ကရတဲ့အချက်ပြုတ်ကောင်းတယ်အကုန်လုံးအတတ်ပညာတွေကအများကြီးတတ်
အခုခေတ်လိုမဟုတ်ဘူးသူတို့မှာပညာရည်တွေများစွာတာအချက်ပြုတ်ဖုတ်ကင်းအကျော်အလောပြီးတော့အစိုးအကအတီးအမှုတ်ဖြောပြရေးတတ်တယ်အကုန်လုံးတာလူတယောက်စိတ်ပျော်အောင်မငြင်းငွေရအောင်ပြုစုတာလို့ဆိုလို့ပေါ့နော်အဲ့ဒီလိုပြုစုပေးတာသူကအဲ့ဒါကိုသိသဘောကျသဘောကျတော့တရက်သူသွားပြီးတော့အဲ့ဒီအိမ်မှာနေလိုက်တယ်ပတ်စံ1000ပေးလိုက်ရတယ်လက်ထဲမှာပတ်စံရှိနေတော့နောက်ရက်လဲဆက်ပြီးတော့သူကလှုပ်လိုက်တာလက်ထဲရှိတဲ့ပတ်စံကုန်ရောကိုယုံနေမကဘူးသူရှိတာတွေမှသမျှအကုန်လဲတွေနွားတွေရောပါတယ်ရောအကုန်လုံးရောင်းချပြီးအဲ့ဒီအိမ်နေရတာသူပျော်လို့နေတိုင်း1000ပေးပြီးတော့အဲ့မှာပဲနေတော့အဲ့တော့ပိုက်ဆံတလောက်ဖြုံးနေတနေ့1000ဆိုတော့သူသုံးနိုင်တဲ့အင်အားသူ့မှာအတိုင်းတာရှိတယ်လေတိုင်းတာရှိတော့သူရှိတဲ့ပိုက်ဆံတွေကုန်နောက်ဆုံးမှာသူမှာအဝတ်တစ်ထည်နဲ့ကိုယ်တစ်ခုနဲ့ပိုက်ဆံမပေးနိုင်တော့အိမ်သားတောင်ကတ်လို့မရတော့ဘူးအဲ့ချာငွေမျက်နှာအလွန်ကြီးတာနော်ပိုက်ဆံပေးနေရခုခေတ်လည်းပိုက်ဆံပေးနေရတာလည်းရှိတာပါပိုက်ဆံပေးနိုင်ရင်နေလို့ရတယ်အဲ့တော့သူကဒီအပျော်ပါးကိုဝါသနာပါတော့ပတ်စံပေးပြီးတော့နေတိုင်းပတ်စံနေပေးလိုက်သုံးလိုက်ဖြုံးလိုက်တာသူရှိတဲ့ပတ်စံနေကုန်ရှိတာတွေကုန်ရောင်းချကုန်နောက်ဆုံးကြတော့ဘာလုပ်တော့ဆိုဘာမှမရှိတော့စားစရာတောက်စရာမရှိတော့သူများအိမ်သမင်းညဟင်းညံနေတောင်းစားရတဲ့အဆင့်ကိုရောက်တာတထေတာလေအဲ့လောက်ထိအောင်ဘဝပြက်သွားတယ်သူလောဘသူမထိန်နိုင်တဲ့အတွက်ကြောင့်တာယာမှုကိုမတားဆီးနိုင်တဲ့အတွက်ကြောင့်ရှိသမျှတွေကုန်ပြီးတော့သူဟာတက်ပြောင်းဘာမှလက်ကျန်မရှိသည့်အထိလူမွဲဘဝရောက်ရှိပြီးတော့သွားတယ်အဲ့ဒီအချိန်မှာသူကနောင်တရသွားတယ်ပတ်စံကုန်မှနောင်တရတာနော်နောင်တရသွားတယ်သူရှိတာတွေကုန်ပြီဘာမှလည်းဖတ်မတင်ဘူးအဲ့တော့စားစရာတောက်စရာရလို့ရညာရာဇဂုမျိုးကပုဂ္ဂိုလ်တွေဝီလုံးအကြောင်းသွားတရားနာတဲ့အခါဘယောင်းမလဲနဲ့လိုက်သွားတယ်ဟိုရောက်တော့မြတ်စွာဘုရားတရားဟောတာကိုနားလိုက်ရတဲ့အခါမှာဘဝမှာသူကအလင်းရောင်လေးတစ်ခုစရတာဖြစ်တယ်အဲ့ဒါအရေးကြီးဆုံးပဲသူ့ဘဝဘာထူးဘာမှမထူးသူလည်းတာမန်လူတယောက်ပဲနော်တာမန်လူတယောက်ရောင်းတတ်တယ်ဝယ်တတ်တယ်မိသားစုကမဆင်းရဲဘူးသို့တော့သူရောင်းဝယ်တတ်လို့ချမ်းသာကြွယ်ဝလာတယ်သို့တော့ကာမဂုဏ်အာယုံရမက်တော်ထဲမှာမမောတာနဲ့ရှိသမျှတွေအကုန်ပြောင်းသွားတယ်နောက်ဆုံးမှာဘာမှလက်ကျန်မရှိတော့ထိတ်လန့်တုန်လှုပ်ပြီးဘဝမှာအခြေအနေမဲ့ခုခေတ်လို့ဆို homeless တို့ jobless တို့ဖြစ်ကုန်တာပေါ့နော်နေစရာအိမ်မရှိစားစရာမရှိအဲ့ဒီလိုဘဝမျိုးရောက်သွားတဲ့အခါမှာတရားသွားနာလိုက်တယ်ရောင်လေနဲ့နောက်ကနေထိုင်ပြီးတရားနာလိုက်တယ်တရားနာလိုက်တဲ့အခါမှာသူညနေမှာအလင်းရောင်လေးတစ်ခုဖြစ်လာအော်ငါဘဝပျက်စီးသွားတာဒီရမက်ဇောတွေကြောင့်ပျက်စီးရတာပါလားဆိုပြီးဒီရမက်ဇောတွေကိုငါမနှိမ်နှင်းနိုင်လို့ရှင်ငါဟာရမက်ကြုံဘဝကမလွတ်တော့ဘူးဒီရမက်ဟာတကယ်ကိုငါ့ကိုကြုံပြုခဲ့တာပဲဖြစ်တယ်ဆိုပြီးနောက်ဆုံးမှာမြတ်စွာဘုရားဟောပြောတဲ့တရားပေါ်မှာတရားတွေဖြစ်တယ်မြတ်စွာဘုရားကကြင်ကြံကြိုးကုပ်အထောက်လို့ရှင်ဘယ်လောက်ထိအကျိုးရှိတယ်ဆိုတာတွေကိုစိတ်ထဲမှာအားတက်တယ်ဒါကြောင့်မို့သာသနာ့ဘောင်ဝင်မယ်လို့ဆုံးဖြတ်ပြီးဘုန်းကြီးဝတ်လိုက်တယ်ပေါ့နော်ကဲလူတယောက်ကသူ့လမ်းကြောင်းဟာစပြီးပြောင်းလာ
လူတော့လည်းတာမန်လူတယောက်ပဲအခုကလမ်းကြောင်းမှန်ပေါ်ရောက်လာတယ်လမ်းကြောင်းမှားနေတော့ကလူမွဲဘဝရောက်သွားပြီးရမက်ရဲ့ကြေးကျွန်ဖြစ်ပြီးလူမွဲဘဝရောက်အမှားကိုနောင်တရပြီးတော့အမှန်တရားကိုသိတဲ့အခါမှာသာသနာ့ဘောင်ဝင်ပြီးတော့ယဟန်ခံနော်ယဟန်ခံပြီးတော့သူတရားထုတ်တယ်သူကရမက်ရဲ့ကျွန်ဖြစ်ခဲ့သည့်အတွက်ကြောင့်သူနဲ့တင့်တော်တဲ့ကမ္မထာဟာအတုပကမ္မထာပဲဖြစ်တယ်အဲ့တော့ကိုယ့်ကိုယ်လည်းပဲကမ္မထာရွေးရမှာဖြစ်တယ်ကိုဟာအလှပကိုမမောသူရမက်ရဲ့ကျွန်ဖြစ်သလားဆိုလို့ရှိရင်အတုပကမ္မထာကိုအထောက်ဒဏကိုမမောလို့ရှိရင်အနိစ္စတင်ညာကိုအထောက်အောင်ဖြစ်တယ်တချို့ကဒဏကိုမမောတယ်ကိုပိုင်ဆိုင်ထားတဲ့ရွှေငွေယရနာမသုံးဖို့မစားဖို့မသုံးရက်မစားရက်ကိုအတွက်ဝိုးဖို့ဆင်ဖို့ထားတာမဝိုးရက်ဒီလိုဟာမျိုးတွေရှိတယ်နော်အဲ့လိုရှိလို့ရှိရင်အနိစ္စတင်ညာနဲ့ဖြည့်ပေးရလူကိုမမောတဲ့ယမဇောတွေဖြစ်တယ်ဆိုလို့ရှိရင်တော့အတုဝတင်ညာအထောက်ဖြစ်တယ်ကိုယ်ခန္ဓာရဲ့မတင့်မတဲယွန်းစပွဲတွေကိုနှလုံးသွင်းတယ်လို့တစ်ဖက်သားရဲ့ခန္ဓာတွေပေါ်မှာလည်းပဲယွန်းစပွဲတွေကိုနှလုံးသွင်းရမှာဖြစ်တယ်လူဆိုတာလူတိုင်းဟာပဂတိအနတ်ကိုဖုံးကွယ်ထားကြတာဖြစ်တယ်ပေါ့အနတ်နဲ့ပတ်သက်ပြီးတော့ကြည့်လိုက်ရင်ပဂတိအနတ်ကိုဖုံးကွယ်တာပဂတိရုပ်ကိုလည်းပဲဖုံးကွယ်ထားကြပဂတိရုပ်ကိုဗာနဲ့ဖုံးကွယ်တော့ဆိုအဝတ်စားနဲ့ဖုံးကွယ်တယ်နောက်ဆုံးမှာအရေးပြားနဲ့ဖုံးကွယ်ထားတယ်အသားနဲ့ဖုံးကွယ်ထားတယ်ပဂတိရုပ်မပေါ်ဘူးနော်ပဂတိရုပ်ကဘယ်မှာရှိတော့ဆိုစကလတန်ကြီးသွားချိပေါ့နော်အယိုးစုကြီးသွားကြည့်လိုက်ကိုယ်ဖြဲပြနေတယ်လို့အောင်မယ်ရီပြနေတယ်လို့ဖြစ်မယ်အလုံးရဲ့ရုပ်အစင်းဟာစကလတန်အယိုးစုကြီးပုံစံပဲဖြစ်မယ်အတွင်းသားအတွင်းကလေးစားတွေခုခေတ်တော့ကြည့်ခြင်းလွယ်ပါတယ်ရုပ်ပုံတွေလည်းပေါ်တယ်နော်အဲ့ဒီပဂတိအသွင်ကအဲ့ဒီလိုရှိတယ်သို့တော်ပဂတိအသွင်ကိုဖုံးထားတယ်အရင်နဲ့ဖုံးထားတယ်ရေလေးပေါ်ကြည့်ပြီးအသားဖြူတယ်အသားကညိုတယ်ဖြူလို့လှတယ်ညိုတော့လည်းညိုကြောလို့ပြောပြန်တယ်နော်မဲရင်တော့မဲကြောလို့မပြောဘူးလူတွေကအညိုနဲ့ပဲဖြေကြတာနော်အဲ့ဒါလို့ပဂတိရုပ်တင်ကိုတစ်ခါလိမ့်ကြံမှုပြင်ဆင်မှုမိကတ်တို့တဏခါတို့ပေါင်းတင်နာတို့နဲ့လူတွေကလိမ့်ကြံမှုနဲ့ပြန်ပြီးတော့ဖုံးကွယ်ပြီးပဂတိရုပ်သွင်းကိုမမြင်အောင်လှုပ်ထားကြပြန်တယ်အဲ့ဒီပေါ်တွေမှာလူတွေဟာတက်မဲ့သွားကြတာဖြစ်တယ်ကိုတက်မဲ့တာလဲအဲ့ဒါကြောင့်ပဲသူများကိုတက်မဲ့တာလဲအဲ့ဒါကြောင့်တကယ်လို့သာပဂတိရုပ်အသွင်ကိုကြည့်မယ်ဆိုလို့ရှိရင်တော့ထတောင်ပြေးကြမှာပါပဲအနာနာတောင်အခက်ခံမှာမဟုတ်ဘူးနော်လိုက်ရှာဖို့နေသားတော့တည်သွားရင်ကြောက်ကြတယ်လေတစ်စေကြောက်တယ်ဆိုတော့တစ်စေဟုတ်ချင်မှဟုတ်မှာအဲ့ဒါကြောက်တာဖြစ်ချင်းဖြစ်ပဂတိရုပ်သွင်းပေါ်လာလို့ရှင်ကြောက်ကြတယ်လေပြင်းစင်ထားတဲ့ရုပ်ကိုဟုတ်ထင်အဲ့ဒါလို့ပုံပန်းတဏ္ဍာကလည်းပြင်ထားတယ်အနတ်အသက်ဆိုတာလည်းဖုံးကွယ်ထားတယ်ပဂတိကလူခန္ဓာကိုယ်ကထွက်တဲ့ပစ္စည်းကဘာတစ်ခုမှမွေးကြိုက်တာမရှိဘူးနော်ကိုယ်ပေါက်တော်ရအမဝါကယူကြသမျှဟာမတရိစရာတွေကြီးပဲဘယ်သူမှပလင်းနဲ့ထည့်ပြီးသိမ့်မထားဘူးအလုံးဟာမတရိစရာတွေဖြစ်လို့အကုန်လုံးလူမမြင်တဲ့နေရာမှာစွန့်ပစ်နေကြတာဖြစ်တယ်ခန္ဓာကိုယ်ထွက်သမျှလည်းတစ်ခုမှမွေးတာကြိုင်တာသိမ့်ထားစရာမရှိဘူးဒါကြောင့်မလို့ပဂရိယုတ်အသွင်ကိုဖုံးကွယ်နေတဲ့ပုံမှာကြည့်လို့လူတွေဟာတင့်တယ်တယ်လို့ထင်နေတာပဂရိယုတ်သွင်ထီအောင်ကြည့်နိုင်မယ်ဆိုရင်တကယ်အတုပဟောဗမာလူမျိုးတွေကလည်းအတုပဆိုရင်မသာအိမ်လောက်အောင်မိတ်အဲ့ဒါပြောတာမဟုတ်ဘူးကိုယ်ခန္ဓာကိုယ်ကအတုပမတင့်တယ်တာကိုပြောတာနော်မတင့်မတယ်ယွန်းစွဲဖြစ်နေတာကိုပြောတာ
အတုပအိမ်လို့ခေါ်တော့တခါတလေမမှန်မကန်ဖြစ်တယ်နော်ဟိုအတုပ7ပါးနဲ့ရောပြီးတော့အတုပအိမ်လို့ခေါ်နေတာမှန်တော့အနိစ္စရောက်တဲ့လူရဲ့အိမ်ပေါ့သေသွားတဲ့လူရဲ့အိမ်သာဖြစ်တယ်အသက်ရှင်သည်ဖြစ်စေနော်အသက်ရှင်နေတဲ့ခန္ဓာကိုယ်ဟာလည်းပဲအတုပပဲဆိုတော့မေ့သွားကြတယ်ဖုံးကွယ်ထားလို့မေ့သွားအဲ့တော့အဲ့ဒီကမ္မထာကိုအထုံးမှကာမဂုဏ်ရမက်ဇောတွေကိုကြော်လွှားပြစ်နိုင်မှာဖြတ်ချိုးနိုင်မှာပဲဖြစ်တယ်ပေါ့။လို့ဆိုကာမဂုဏ်ရမက်ဇောတွေမှာနစ်မျောသွားမှာပဲဖြစ်တယ်။ဒါကြောင့်ရာဇတတဆိုတဲ့အမျိုးကောင်းသားဟာကာမဂုဏ်ရမက်ဇောတွေများခဲ့တာဖြစ်လို့သူဟာအတုပကမ္မထာကိုအထောက်တာဖြစ်တယ်။အဲ့တော့ဘုန်းကြီးတို့တွေကိုယ့်ကိုယ်ကမ္မထာရွေးချယ်တတ်ရမယ်ဒေါသကြီးသလားဒေါသကြီးတတ်သလားစိတ်တိုးတတ်သလားမေတ္တာတရားကိုအထောက်အမှာဖြစ်တယ်သို့တော့ခုခေတ်လူတွေကတော့မေတ္တာကိုဘာလို့အထောက်တာဆိုတာသိပြီးသဘောမပေါက်ဘူးချမ်းသာခြင်းလို့မေတ္တာနော်ချမ်းသာဖို့အတွက်မေတ္တာပို့ပေးပါချမ်းသာအလောကရင်ဆင်ပြေခြင်းနဲ့တပည့်တော်ကိုမေတ္တာလေးပို့ပေးပါမေတ္တာပို့ပါတယ်ဒါလေးပေါ်မှာမက်မောတာမှာတော့တကယ်ကတော့မေတ္တာဘာဝနာပွားတာဆိုတာရှင်ထဲကအမုန်းတရားကိုဖယ်ရှားဖို့ပွားရတယ်အဲ့လိုမဟုတ်ဘဲနဲ့ချမ်းသာခြင်းလို့ပွားနေလို့ကတော့တာခက်လွဲနေတယ်ပြစ်မှတ်မဟုတ်ဘူးပြစ်မှတ်ကဘယ်ကိုထားရမလဲကိုယ်ကိုယ်တိုင်မေတ္တာဘာဝနာအထုတ်ပြီးဆိုရင်ပြစ်မှတ်ကဘယ်မှာတော့ဆိုလို့ရှိရင်ကိုယ့်ရင်ထဲကအမုန်းတရားဟာပြစ်မှတ်ပဲသို့တော့မေတ္တာရဲ့အာယုံကတော့ကိုမိတ်ဆွေပဲဖြစ်စေကိုမိတ်ဆွေမတော်တဲ့ပုဂ္ဂိုလ်ပဲဖြစ်စေတဦးတယောက်တည်းပို့တာမဟုတ်ရင်ကိုမှတဝါသောတတဝါတွေအားလုံးဟာဒါမေတ္တာရဲ့အာယုံပဲဖြစ်တယ်ပေါ့အဲ့ဒီတတဝါအားလုံးကိုမေတ္တာအာယုံလုပ်ပြီးတော့ဘာအတွက်မေတ္တာပို့တာတုံးဆိုတာကြတော့ရှင်တဲ့ခါဒေါသအမုန်းတရားဘယ်တတဝါကိုမှဘသူကိုမှမုန်းတယ်ဆိုတာမရှိရအောင်မြတ်စွာဘုရားကိုယ်တိုင်ကရှင်းရှင်းလေးဟောထားတာမေတ္တာဘာဝေတ္တဘာဒေါသတဘာဟာနာယဒေါသတဘာဟာနာယအမုန်းတရားဖယ်ရှားနိုင်ဖို့အတွက်မေတ္တာဘာဝေတ္တဘာမေတ္တာပွားရမယ်လို့သူဆိုတာချမ်းသာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့မဟုတ်ဘူးသူကိုယ့်ရင်ထဲကအမုန်းတရားပျောက်ဖို့ပွားရမှာဖြစ်တယ်အဲ့ဒါကိုသတိထားဖို့လိုတယ်ခုနလိုပဲကိုယ်ရင်ထဲမှာကာမဂုဏ်ရမက်ဇောတွေများနေတယ်ဆိုရင်အတုပတင်ညာဘာဝေတ္တဘာရာဂတဘာဟာနာယတွေ့တာမှုတွေဆွလန်းမှုတွေများနေရင်အတုပတင်ညာပွားပါလို့သူဆိုတယ်နော်ပညာဘာဝေတ္တဘာမောဟတဘာနာယအရာရာမှာတွေးဝေပြီးတော့နေတယ်စဉ်းစားနိုင်ဘူးဆိုလို့ရှိရင်ပညာတိုးပွားအောင်လုပ်ပါလို့ပြောတယ်ပညာတိုးပွားအောင်ဘာလို့အောင်တရားနာရမယ်စာဖတ်ရမယ်ဆွေးနွေးရမယ်မေးမြန်းရမယ်ဟောကိုမသိတဲ့အချက်ကိုမေးမြန်းနေလေ့လာတယ်အဲ့ဒါပညာဘာဝိတ္တနောက်တစ်ခါကမ္မထာနည်းနဲ့တတိတမ္ပဇညတွေကြိုးစားအထောက်ရမယ်အဲ့ဒီနည်းနဲ့ပညာတိုးတက်လာအဲ့တော့မမားစိတ်နဲ့ပေါ့မမားစိတ်နဲ့ကိုယ့်ကိုမေတ္တာပို့ပေးပါလို့ပြောရမှာမဟုတ်ဘူးကိုယ်တိုင်ကမေတ္တာပို့ရမှာဖြစ်တယ်ကိုယ်တိုင်ကမေတ္တာပို့မှကိုယ့်ရင်ထဲကအမုန်းတရားပျောက်သွားမှာဖြစ်တယ်သူများရဲ့မေတ္တာလေးကိုခံယူရင်တစ်ပင်ရိပ်အောင်ဝင်တာလောက်ပဲဖြစ်မှာပေါ့နော်ခဏခေတ်ဆိုရင်တစ်ပင်အောက်တော့သိအေးတော့လည်းမဟုတ်ဘူးသိပဲတော့အဲ့တော့မြတ်စွာဘုရားဟောကြားထားတဲ့အတိုင်းအနာနဲ့ဆေတက်အောင်ပေးကိုယ့်ရင်ထဲမှာဒေါသတွေကြီးနေမေတ္တာပွားကိုယ့်ရင်ထဲမှာအသိပညာတွေခင်းနေတယ်ဆိုရင်ပညာပွားမောဟတွေများနေပညာပွားတွေ့တာမှုတွေတဏှာရာဂတွေများနေတယ်ဆိုရင်အတုပဘာဝနာပွားအဲ့ဒါလို့သူ့အနာနဲ့သူ့ယောဂနဲ့သူ့ဆေးနဲ့
မှန်ကန်ကန်အထောက်ဖို့တော့လိုအပ်တယ်ပေါ့နော်အဲ့တော့ဒီရာဇတတဆိုတဲ့ပုဂ္ဂိုလ်ဟာရမ်းမွားရောက်ပြီးတော့ရိစင်နဲ့အများလိုပဲတုတ်တန်သွားပြီးတော့အတ္တမကမ္မထာကိုအထောက်တယ်သူကြိုးစားတယ်အဲ့ဒီမှာအဖြစ်ပြက်တစ်ခုကဘာဖြစ်လာတော့ဆိုသူလိုပဲကိုယ်ရောင်းကိုယ်ဝယ်နဲ့ရောက်လာတဲ့တထေသားတစ်ယောက်ရာဇဂိုရောက်လာရာဇဂိုရောက်လာတော့အဲ့လူကသူဝတ်ဆင်လာတဲ့သူဝတ်လာတဲ့လက်စွပ်တို့ဘာလို့ပေါ့နော်ဗရမ ्या ကြီးကတိတ်တန်ကြီးများတဲ့ဟာကြီးဝတ်လာသူလိုပဲကိုယ်ရောင်းကိုယ်ဝယ်နဲ့ဒီလက်ပေါင်း900နဲ့လာပြီးရောင်းဝယ်လုပ်တာသူကလည်းပဲအပန်းဖြေဖို့ဆိုပြီးတော့ဝေ1000ပေးပြီးခုနပြည့်စုံမအိမ်ကပြဖြေပြောတာတွေသွားပြီးတော့ကြည့်တဲ့အခါကျတော့အဲ့ပြည့်စုံမသူ့ရဲ့စိန်လက်စွပ်ကြီးဗရမ ्या မျက်စွပ်လက်စွပ်ကြီးအမှန်တန်မိုးကြီးတဲ့ယရနာကြီးကိုမြင်လိုက်တာမျက်စိကြာပါနော်အဲ့ဒါသိတတိထားရတယ်နော်လိုချင်တဲ့လူကတန်မိုးကြီးတာတွေဝတ်သွားရင်လိုချင်တဲ့လူနဲ့တွေ့လို့ရှိရင်အသက်ပါသွားရတယ်အဲ့ဒီပြည့်စုံမအိမ်သွားတော့တန်မိုးကြီးတဲ့ယရနာကိုဝတ်ဆင်ပြီးတော့သွားတော့ဟိုဟာကပြဖြေဖြော်ရင်သူ့မှာရှိတဲ့ယရနာကြီးကိုကြည့်ပြီးတော့မျက်စိကျတရေကျရုံနဲ့မဟုတ်ဘူးအဲ့ဒီတထေသားကိုလူသက်သမားငှားပြီးတော့တတ်ခိုင်းပြီးနော်အဲ့ဒီပစ္စည်းကိုရအောင်ယူတာဒါရိုးရိုးလေးပဲခဏခေတ်လည်းပြည့်လာအဲ့ဒါမျိုးနော်ရိုးရိုးလေးပဲခဏခေတ်လည်းဒီလိုလောက်တာပဲလေကြားရမို့လားရန်ကုန်မှာငါးလောင်းပြိုင်လူသက်မှုဆိုဘာယူဝါရတနာပစ္စည်းတွေပဲမဟုတ်လားအဲ့တော့လူတတ်တယ်ဆိုတဲ့ပုဂ္ဂိုလ်တွေတိတ်တန်ကြီးရှိတဲ့ယရနာပစ္စည်းတွေလူကသိသွားပြီဆိုရင်ဒီပစ္စည်းတွေကြောင့်ကိုယ်ဟာအသက်အန္တရာယ်ဖြစ်သွားဒီတထေသားဟာလည်းပဲကိုယ်ရောကိုယ်ဝယ်ရနေပြီးတော့အပြင်းပြေသဘောနဲ့တညသွားနေတာယရနာပစ္စည်းကိုသိမထားဘဲနဲ့ပြတော့ဟိုကမြင်တဲ့အခါမှာလိုချင်လို့ရှိရင်ခဏခေတ်တောင်မှအိန္ဒိယနိုင်ငံမှာကွန်ဒါဆိုတဲ့လူမိုက်တွေရှိတယ်။ကွန်ဒါဆိုတဲ့လူမိုက်တွေရှိတယ်။ပတ်စံနည်းနည်းပေးတာနဲ့တပ်ပေးတယ်လူ။သူတို့ငွေကြေးနည်းနည်းပဲပေးရအများကြီးပေးကြမလို့။တော့ဘယ်မှာပဲဖြစ်ရှိတတ်တဲ့ဒါမျိုးကနော်။လူသားသမားငှားပြီးတော့တပ်လိုက်တပ်ပြီးတော့သူ့စီဟာယရနာပစ္စည်းကိုယူသွားတယ်အဲ့ဒီလိုအလောက်ခံလိုက်ရတော့သူလည်းသူ့ရဲ့အပေါင်းအသင်းမိတ်ဆွေတွေကရှိတော့သူ့နောက်လက်တွေလည်းရှိတယ်အဲ့လိုခေါင်းဆောင်တက်ခံရတဲ့အခါကျတော့ဒီပြည့်စုံမလက်ချက်ပဲဆိုတော့သိတော့အဲ့ဒီလူတွေကတရက်တော့အဲ့ဒီအိမ်ကိုအနုချမ်းဝင်စီးပြည့်စုံမအိမ်ကိုအနုချမ်းစီးပြီးတော့ပြည့်စုံမကိုဒီအရေးဒီပါတွေစုပ်ပက်သွားအောင်မလုပ်ဖဲနဲ့လည်းပြီးညစ်တတ်တာနေပါပေါ့သို့မဟုတ်ခေါင်းအုပ်နဲ့နှာခေါင်းပိတ်ထားလည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်သူတို့တတ်တာဒဏ်ရာမရအောင်တတ်လိုက်တယ်ပြည့်စုံမှာကိုဒဏ်ရာမရအောင်တတ်ပြီးတော့ခုနသူတို့ဆရာရဲ့ပစ္စည်းကိုပြန်ယူတယ်တတ်ပြီးတော့ဒီပစ္စည်းလေးတစ်ခုအတွက်နဲ့အသက်သေးချပေါ့နော်လျှောက်စလုံးအဲ့ဒီပြည့်စုံမှာကိုခါဖမ်းခေါ်သွားပြီးတော့အခါတရားမရအောင်တတ်ပြီးပစ္စည်းပြန်ယူသွားကြအဲ့ပြစ်မှုကြီးကခဏခေတ်မှဒီလိုရာဇဝမှုရှိတာမဟုတ်ဒါဘုရားလက်ထက်ကဖြစ်တဲ့ရာဇဝမှုတွေပဲနော်ရာဇဂိုမြို့မှာဖြစ်သွားတာအဲ့ဒီလိုအလုတ်ခံရပြီးတော့ပြည့်စုံမရဲ့သိဆုံးသွားတဲ့လူသက်ခံလဲရတဲ့ပြည့်စုံမရဲ့အလောင်းမှာသုတ်တန်ရောက်လာတယ်ရောက်လာတဲ့အခါမှာခုနလိုခုတ်ထစ်ထားလို့စုပ်ပြတ်နေတာမဟုတ်ဘူးလေဒီတိုင်
အရေးပြားတောင်မထိအောင်လုပ်ပြီးတော့အသက်ထွက်ရုံတတ်ထားတာဆိုတော့အိတ်နေတယ်လို့ပုံစံမျိုးဖြစ်မှာပေါ့နော်အဲ့သူ့လောင်းကိုအဲ့ဒီမှာလာပို့ထားတော့ခုနတော့ကသူနဲ့လာပေါင်းများစွာတနေ့တစ်ထောင်ပေးပြီးတော့သူနဲ့အတူနေခဲ့တဲ့တထေသဘွားကနေမွဲတေးပြီးတော့သင်္ကန်းဝတ်သွားတဲ့ယဟန်ကညမှာကမ္မထာရှုဖို့သွားတဲ့အခါကျတော့အဲ့ဒီအလောင်းသွားရှုမိရဖြစ်နော်အလောင်းကိုရှုမိရဖြစ်တာအဲ့ဒါနဲ့ပတ်သက်ပြီးသူပြန်ပြောပြတယ်သူတရားဓမ္မအဲ့ဒီအလောင်းကိုမြင်လိုက်တဲ့အခါမှာတရားတန်ကြက်ကလည်းမရှိငါကလည်းရုပ်ဆင်းကလည်းလှပပါတယ်ဆိုတာတွေကိုကြည့်ပြီးသူ့မှာကာမဂုဏ်အာယုံရမက်ဇောတွေကပြန်ပြီးတော့နိုးထလာတယ်တရားမရပဲနဲ့ကာမဂုဏ်ရမက်ဇောတွေပြန်နိုးထလာသို့တော်လည်းဖရာတရားနာထားတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ချက်ချင်းမဲ့နှိမ်နှင်းပြီးတော့သူတရားအကျိုးစားအထုတ်တဲ့အခါမှာယန္နာဖြစ်သွားတယ်သူကနော်သူ့ဒုက္ခပေးသေးတယ်သို့တော့တကယ်ကိုသူဟာအတုပကမ္မထံကိုကြာကြာနာနာပွားထားတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ခိတ္တခဏလေးဖြစ်တဲ့ကာမဂုဏ်ရမဲ့ဇောကိုချိုးနှိမ်ပြီးတော့အတုပအာယုံကိုအာယုံပြုပြီးတော့ပထမဇန်ရတယ်အဲ့ဒီပထမဇန်ကိုအခြေခံပြီးတော့ဝိပဿနာတရားအထုတ်တယ်မလေးပါဖိုးလေးပါအစဉ်စဉ်တက်သွားပြီးယဟန္တာဖြစ်ရောက်သွားသူယဟန္တာဖြစ်တဲ့အခါမှာသူပြန်ပြောပြတဲ့အမှတ်တရစကားအဲ့ဒါကိုမှတ်သားနိုင်ယူကြည့်နော်သူဘာပြန်ပြောပြလဲဆိုတော့သူကဘိက္ခုတိဝတိကံခန္ဓဝါအတ္တတအဋ္ဌိမௌစိတံသူကသူပြောတာယဟန်ဖြစ်တဲ့ငါယဟန်ဖြစ်တဲ့ငါသို့မဟုတ်ယဟန်တစ်ပါးဟာတင်ញိုင်းကိုသွားတယ်တင်ញိုင်းကိုသွားပြီးတော့တင်ញိုင်းမှာလာပြီးတော့ပြစ်ချထားတဲ့အမျိုးသမီးအလောင်းကိုတွေ့ရတယ်တဲ့အပဝိထံသုတနတမေခိစ္ဆန္တိန်ကိမိဟိဖုတံခရိုင်းမြင်နေကြမှာတော့သူကသုတ္တမလာပြစ်ထားတဲ့အလောင်းတွေဟာရောင်ဖောပြီးတော့ပိုးကောင်တွေပိုးလောက်တွေကြပြီးပြည်တဆွဆွနဲ့အမတမယွန်းစရာကောင်းတယ်ရင်ကောင်းတွေတဝုံဝုံနဲ့ယွန်းစရာအမတမကောင်းတယ်နော်ပိုးကောင်တွေကစားထားပြီးတော့လောက်တွေကြနေတဲ့အလောင်းကောင်တွေကိုမြင်နေချဖြစ်တယ်ပေါ့အဲ့ဒါရှုနေချဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးသူကပြောတယ်ယံဟိဧကေစိကုသန္တိမတံဒိဋ္ဌဝါနပါပကံအဲ့လိုကိုအလုံးကိုဆက်ဆုပ်เสียကောင်းတဲ့ဒီလိုအလောင်းကောင်မျိုးကိုမြင်တဲ့အခါမှာအချို့ပုဂ္ဂိုလ်တွေဟာအမတမယွန်ကြတယ်ဆက်ဆုပ်ကြတယ်မတတိကြဘူးတဲ့ကာမရာခောပတုရဟုအန္တောဝတဝတိသူ့မှာတော့အဲ့လိုမဟုတ်ဘူးပြည်စမအလောင်းရောက်လာတဲ့အခါမှာသူ့မှာကာမရာဂစိတ်တွေဖြစ်လာတယ်တဲ့နော်ကာမရာဂစိတ်တွေဖြစ်လာသူစားအော်ပဲသူဟာခရိုင်းရှုနေကြလို့ပိုးလောက်တွေနဲ့အလွန်ရွံစရာကောင်းတဲ့အတုပယုတ်လောင်းကြီးကိုမမြင်နိုင်တော့ပဲနဲ့သူဟာအကန့်အသတ်ဖွယ်ဖြစ်သွားတယ်အဲ့ဒီချိန်လေးမှာသူဟာမျက်ကန်းလို့ဖြစ်သွားတယ်ဘာမှကိုမမြင်နိုင်တော့ဘူးမမြင်နိုင်တော့ကာမဂုဏ်အာယုံစိတ်တွေဟာသူ့ကိုလွှမ်းမိုးလာခဲ့ဖို့တယ်လို့သူဆိုတယ်နော်ကာမဂုဏ်ရမက်ဇောတွေဟာဖြစ်ပေါ်လာတယ်အဲ့ဒီလိုဖြစ်ပေါ်လာတဲ့အခါဩရံဩရဏပကမ္မတမ္မဌာနာအပိက္ကမေသူဟာအဲ့ဒီနေရာကဆက်ပြီးတော့မနေတော့ဘဲနဲ့ရုပ်ချင်းပဲထွက်ခွာလိုက်တယ်
ဆက်ပြီးတော့ကြည့်နေမယ်ဆိုရင်အတုပကမ္မထာမပေါ်ပဲနဲ့သူဟာကာမဂုဏ်စိတ်တွေဖြစ်နေဒါကြောင့်မို့ထွက်ခွာလိုက်တယ်တတိမှာတမ္ပစာနောဟံဧကမန္တံဥပဝိသေသူကိုယ်သူပြန်ပြီးတော့တတိထားလိုက်တယ်ဆင်ញံတုံထားလိုက်တယ်ငါမှားနေပြီငါအမြင်နေလွဲမှားနေပြီမတင့်တယ်တာကိုတင့်တယ်တယ်လို့သွားပြီးတော့မြင်နေပြီတကယ်ကတော့ဆက်ဆုပ်ပဲအမတန်ကောင်းတဲ့အတုပအာယုန်ကြီးပဲသူဟာတတိရှိပြီးဆင်ញံတုံတရားနဲ့တဏှာမှာအတွေးလေးနဲ့တယ်ပဲအဲ့ဒီရုပ်အလောင်းကနေဖဲခွာပြီးတော့ကမ္မထာအတွေးလေးနဲ့ပဲသူကနေထိုင်လိုက်တယ်အဲ့ဒါလိုနေထိုင်လိုက်တဲ့အချိန်မှာတတောမေမနတိကာရောယောနိသောဥဒ္ဓပစ္စထာခါတိုင်းရှိမှနေကြလမ်းကြောင်းဟာသူ့ပေါ်မှာရောက်ရှိလာခါတိုင်းအတုပကမ္မထာကိုအထုတ်နေတာဖြစ်လို့ဒီကနေ့လဲအဲ့ဒီလမ်းကြောင်းကိုသူပြန်ရလာတယ်မကြခင်ပဲသူ့ရဲ့နှလုံးသွင်းဟာမှန်ကန်လာတဲ့အာဒီနဝပတုရဟုကောင်းကောင်းအာယုန်စိတ်ရဲ့အပြစ်တွေအတုပပုဂ္ဂိုလ်တော်ရည်ရဲ့အပြစ်တွေယုံနာခန္ဓာတို့ရဲ့အပြစ်တွေအဲ့ဒါတွေသူ့ရဲ့ဉာဏ်နဲ့မှာထင်ထင်ရှားရှားကြီးဖြစ်ပေါ်လာတယ်ဆိုလိုတာကတော့သူပြောလိုတာကအတုပကမ္မထာကိုပြန်ပြီးတော့သူပွားလိုက်တယ်ပွားလိုက်တော့အတုပဇံရသွားတယ်အဲ့ဒီအတုပပထမဇံရတဲ့အတုပဇံကမ္မထာကိုပဲဝိပဿနာတင်ပြီးတော့ရှုလိုက်တာတဲ့အဲ့ဒီဇံကိုပဲပါရကပြုတ်ပြီးအခြေခံထားပြီးတော့ဝိပဿနာတရားကိုအားထုတ်တယ်ဆက်ပြီးအားထုတ်တယ်လို့ဆိုလို့အဲ့ဒီဆက်အားထုတ်လိုက်တဲ့အခါဝိပဿနာဆိုတဲ့သဘောတရားကလူရဲ့ဘဝမှာအဆိုးဆုံးအရာတွေကိုရှာကြည့်တာပဲဖြစ်တယ်ပေါ့လောကလူတွေကအကောင်းကြီးပဲတွေ့နေကြအကောင်းလေးပဲကွက်ကြည့်ပြီးတော့ဘဝမှာပျော်မွေ့နေကြတာကိုဒါကြောင့်မို့အဆိုးကိုရှာတွေးဖို့အတွက်ဝိပဿနာလုပ်ငန်းကိုလုပ်ကြတာဖြစ်တယ်ပေါ့အဲ့တော့ဝိပဿနာအထုတ်ပြီးအကောင်းတွေတွေ့နေတော့မဟုတ်သေးဘူးဝိပဿနာတရားအထုတ်တယ်ဆိုရင်အဆိုးတွေပဲတွေ့မှာပဲဘာတွေအတွေ့တော့ဆိုရင်အနိစ္စဖြစ်ပြီးပြတ်သွားတာတွေဖြစ်ပြမှုတွေနှိမ့်ဆက်လို့ရှင်းတဲ့ဆရာမကောင်းတဲ့ဒုက္ခတွေကိုယ်လိုတိုင်းကိုယ်ဆန္ဒတိုင်းဘာမှမဖြစ်တဲ့အနတ္တသဘောတရားတွေဒါတွေပဲတွေ့မှာပေါ့နော်ဒေသဒုက္ခအနတ္တဆိုတဲ့သဘောတရားတွေသိပြီးတော့သင်္ခါရတွေပေါ်မှာညှင်းငွေတဲ့စိတ်တွေဘဝပေါ်မှာညှင်းငွေတဲ့စိတ်တွေဖြစ်လာဒါဝိပဿနာလမ်းကြောင်းပဲအရင်တော့မဖြစ်ဘူးတဲ့ဒီစိတ်နေသဘောတရားတွေဖြစ်ရခင်ကအိမ်မက်ထက်တောင်မမဲရဘူးပျော်စရာကြီးလို့အောင်းမေ့နေတာအခုမှဘဝဟာပျော်စရာမဟုတ်ဘူးတကယ်ကိုညှင်းငွေစရာကြီးပဲလို့ဘဝရဲ့အပြစ်တွေကိုကြည့်မြင်လာတယ်နေဖိတာသမတိတ်တတာတကယ်ကိုညှင်းငွေတဲ့စိတ်ညှင်းငွေတယ်ဆိုတာတာယာမှုကိုမရတော့တာညှင်းငွေတယ်ဆိုတဲ့အခုကညှင်းငွေတာမဟုတ်ညှီးဝေးတာခေါင်းကတော့ညှီးနေတာရှောက်ပြီးတော့စိတ်ပြက်တယ်အဲ့ဒါညှီးတာလို့ခေါ်တယ်ပြီးတော့လည်းဒီနာပဲပြန်ဝေးနော်ဝေးလေချောင်းမှာရှောက်ပန်းမထွက်နိုင်ဘူးညှီးပြီးဝေးညှီးငွေတာမဟုတ်ဘဲနဲ့ညှီးဝေးနော်ညှီးပြီးဝေးနေတာနေပြီးတော့ညှီးငွေတယ်ဆိုတာတာယာမှုကိုရှာမတွေ့တော့ဘူးဘယ်လိုရှာတာယာမှုကိုရှာမတွေ့ခန္ဓာငါးပါးယုံနာတရားတို့ရဲ့တာယာပဲအချက်လက်ကိုတစ်ခုမှရှာမတွေ့နော်ရှာမတွေ့တာနိဗ္ဗိဒသမဒိဋ္ဌတာညှင်းငွေတယ်ဆိုတဲ့တကယ်ကိုတာယာစရာလုံးဝမရှိပါလားဒီမန္တပေတုပမကာမဘဟုဒုက္ခဘဟုပါယတာအာရိနဝဣထပေယောဆိုတာအပတ္တတာကာမဘဟုဒုက္ခဘဟုပါယတာအာရိနဝဣထပေကာမဂုဏ်အာယုန်ဒီမှာကြည့်လိုက်ရင်လည်းတာယာဝယ်ကောင်းတာလေးကအချိန်လေးကအမတမတူတောင်းတယ်
ပြီးဒုက္ခတွေပင်မမှုတွေကများတယ်အပြစ်တွေကပိုများတယ်ဆိုတာမြင်လာတယ်အဲ့တော့ခန္ဓာကိုယ်ဘောနဲ့ပတ်သက်ပြီးတော့သင်္ခါရတရားတွေနဲ့ပတ်သက်ပြီးတော့အပြစ်ကိုမြင်လာတယ်တဲ့ဝိပဿနာဉာဏ်ဖြစ်လာတာကိုပြောတာပြည့်မြင်တယ်ဆိုတော့ခုနအတုဝယုတ်တင်မဟုတ်ဘူးသူခန္ဓာကိုယ်ရဲ့သူအပြစ်ကိုမြင်လာကိုယ်ခန္ဓာကိုယ်ရဲ့အပြစ်မြင်သလိုသူများခန္ဓာကိုယ်ရဲ့အပြစ်တွေကိုလည်းမြင်လာတယ်သင်္ခါရတရားအလုံးရဲ့အပြစ်ကိုမြင်လာတယ်လို့သူတို့ဆိုတယ်အဲ့ဒီလိုအပြစ်မြင်လာတဲ့အခါမှာတတောစိတ်တံဝိမုတ်စိမေအဲ့တော့သင်္ခါရတွေပေါ်ညီငွေ့သွားတယ်ဆိုတာဘလဝဝိပဿနာဖြစ်တာကိုပြောတာအဲ့ဘလဝဝိပဿနာဖြစ်သွားရင်ဝိပဿနာအားကောင်းသွားပြီဆိုလို့ရှိရင်ဝိပဿနာရဲ့အစွမ်းအားနဲ့ဖြစ်ပေါ်လာတဲ့အတိတ်မဲ့လို့ခေါ်တဲ့မျက်မှောက်ပြုရမယ့်တရားကမက်ဖို့ပဲဖြစ်တာပေါ့မက်ဖို့ဆိုတာအထောက်ရတာမဟုတ်ဘူးဝိပဿနာကိုအထောက်ရင်မက်ဖို့ရတာဖြစ်တယ်ပေါ့ရောက်ချင်တဲ့ပန်းနိုင်ကိုရောက်လာခဲ့တာလို့ဆိုလို့ရတယ်ပေါ့အထောက်တာကဝိပဿနာရတာကမက်ဖို့အဲ့တော့တတောစိတ်တံဝိမုတ်စိမေအဲ့ဒါလို့ရှုမြင်သုံးသပ်လာတဲ့အခါမှာသူ့စိတ်လေးဟာကိလေသာတွေတွေ့တာမှုတွေအမြင်မှားမှုတွေအားလုံးကနေလွတ်ထွက်သွားတယ်အာသဝတရားတွေအားလုံးကနေလွတ်ထွက်သွားတယ်ဘယ်ရာကိုမှအာသဝနဲ့တွေ့တာမရှိတော့ဘူးငါဆိုတဲ့အတွေးငါဆိုတဲ့အမြင်ငါဟာဆိုတဲ့အမြင်တွေတခုမှမရှိတော့ဘူးသဘောဝတရားတသက်မြတ်တာဖြစ်တယ်ဆိုတဲ့အမြင်တွေပေါ်မှာသူ့စိတ်ထဲမှာအာသဝဆိုတဲ့ကိလေသာတွေတခုမှမဖြစ်တော့ဘဲနဲ့ကိလေသာတွေကနေလွတ်ထွက်သွားပြီစိတ်လေးဟာလုံးဝလွတ်မြောက်သွားပြီငကိုယ်တော့ကစိတ်ကိုချဲလဲပြီးတော့နေတာခုနတော့ကကာမရာဂလို့ဆိုတဲ့ကာမဂုဏ်ယမစောမမောတဲ့ရာဂကသူ့စိတ်ကိုချဲလဲထားတာအဲ့ဒီချဲလဲနေတဲ့ကာမရာဂကနေလွတ်ထွက်သွားတယ်လို့ဆိုလို့ရတယ်ပေါ့နော်ပျောက်ထွက်သွားပြီပတ္တဓမ္မသူဓမ္မတံကြည်စမ်းမှာမြတ်စွာဘုရားဟောတဲ့တရားဘယ်လောက်မှန်ကန်သလဲအလုံးမှန်ကန်တဲ့တရားလက်တွေ့မြင်ရပြီတိတ်သောဝိဇ္ဇာအနုပ္ပတ္တာသူဟာဝိဇ္ဇာဉာဏ်သုံးပါးကိုလက်တွေ့ကြကြရရှိလိုက်ပြီပုဋ္ဌိအားဆိုတဲ့ဝိဇ္ဇာဉာဏ်သုံးပါးသူမှာယန္နာဖြစ်လိုက်တာနဲ့တပြိုင်နက်အတိတ်ဘဝကိုလည်းရှင်းရှင်းကြီးကြည့်လို့မြင်သွားပြီအတိတ်စာကြောင်းကိုပြန်သွားရင်လည်းပဲပုပ္ပေနိဗ္ဗာန်နုဒ္ဓရိဉာဏ်ဆိုတဲ့အတိဉာဏ်ရသွားပြီမမြင်ရတဲ့ခြားကွယ်နေတဲ့နေရာတွေကဝေးလံတဲ့နေရာကအရာဝတ္ထုတွေကိုလည်းပဲချီးကျင်တဲ့စိတ်ရှိလို့ရှိရင်မြင်ရတယ်ဆိုတဲ့ဒိဗ္ဗစက္ခုလည်းရပြီကိလေသာအာသဝတွေကလုံးဝကင်းစင်သွားတဲ့အလုံးစင်ကြယ်တဲ့စိတ်အစဉ်အဖြစ်ကိုရောက်စေတဲ့အာသဝခယဝိဇ္ဇာဆိုတာကိုလည်းသူရလိုက်ပြီ။ပုဋ္ဌိအားဆိုဝိဇ္ဇာ၃မျိုးသူရလိုက်ပါပြီလို့ပြောတာ။အဲ့တော့တာမန်ပုဂ္ဂိုလ်တူဘဝကနေပြီးတော့အခုလိုကြိုးစားအထောက်ရနေပြီးလမ်းကြောင်းတဲ့သွားရင်ရသွားတာပဲ။ဒီလိုဆိုလိုတာပေါ့နော်။သူဟာကြည့်မယ်ဆိုလို့ရှိရင်ဝိချေတနာတွေကိုများစွာအသုံးချပြီးကာမဂုဏ်ယမတွန်းမမောစွာနေခဲ့တဲ့ပုဂ္ဂိုလ်ပဲအဲ့ဒါလောက်ထိအောင်ပြောမယ်ဆိုရင်အသုံးဖြုံကြီးတဲ့ပုဂ္ဂိုလ်တရားဟာကျွတ်တရားရသွားတယ်လို့ခုခေတ်စကားနဲ့ပြောရင်လည်းအဲ့လိုဖြစ်မှာပေါ့နော်ကျွတ်တရားရအရက်မိုးမောအောင်တောက်တဲ့လူလည်းကျွတ်တရားရတဲ့အခါရတာပဲဒါတော့တခုတော့ကျွတ်သွားကြတာပေါ့နော်ချီးကျူးရမှာပဲဖြစ်တယ်ပေါ့အဲ့ဒီမှာတတောစိတ်တံဝိမုတ်စိမေပတ္တဓမ္မသူဓမ္မတံကာမဂုဏ်အယုယမဇောတွေကသူစိတ်လေးကလွတ်ထွက်သွားပြီမြတ်စွာဘုရားရဲ့တရားဓမ္မရဲ့မှန်ကန်တဲ့တရားဖြစ်မှုပါခြိစမ်းမှာတိတ်သောဝိဇ္ဇာအနုပ္ပတ္တဝိဇ္ဇာဉာဏ်၃မျိုးကိုသူရရှိပိုင်ဆိုင်ခဲ့ပြီကတံဗုဒ္ဓသာသနာသူ့အဖို့ပါဥဒန်းကျွရမယ့်စကားတစ်ခုကတော့မြတ်စွာဘုရားရဲ့အဆုံးအမကိုလှုပ်ပြီးပြီဆိုတာပဲဖြစ်ပါတယ်
ဘုန်းကြီးတို့တွေဟာလှုပ်ဆဲလို့လည်းပြောလို့ရတယ်လှုပ်ရအောင်မယ်လို့လည်းပြောရမယ်လှုပ်ပြီးပြီလို့ဘယ်သူမှပြောလို့မရဘူးယဟန္တာမဖြစ်မချင်းလှုပ်ပြီးပြီလို့ပြောလို့မရဘူးเนาะလှုပ်အောင်မယ်ကပုံများပါလိမ့်မယ်လှုပ်နေစေတောင်မှနဲလိမ့်မယ်เนาะလှုပ်ပြီးပြီဆိုတာတော့ရှာမရှာဖြစ်နေမှာပဲအဲကြောင့်မို့ကတံဗုဒ္ဓတသာသနာဘုရားမြတ်စွာဘုရားဤသာသနာအဆုံးအမကိုကတံအပြီးပြတ်အောင်သူလှုပ်ဆောင်ပြီးပါပြီနောက်ထပ်လှုပ်เสียမရှိတော့ဘူးကိလေသာအသွားတွေအလုံးကုန်ပြီးတော့မြတ်စွာဘုရားဟောကြားဆုံးမတဲ့အတိုင်းကျင့်ကြံကြိုးကိုအထုလို့ရတ္တမေရတ္တဖို့လို့ခေါ်တဲ့နောက်ဆုံးမလေးစင်ဖို့လေးစင်ကိုရရှိပြီးယာနာဖြစ်သူရောက်သွားပြီလို့ရသတ္တမထေရမြတ်ကသူ့ရဲ့အမှတ်တရစကားကိုယခုလိုပြောကြားခဲ့တာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့သမပုဂ္ဂိုလ်ဘဝတူကနေပြီးလမ်းလွဲကိုလိုက်တဲ့အခါမှာဘဝမှာဆုံးရှုံးမှုတွေနဲ့ကြုံရတယ်အဲ့ဒီဘဝကနေပြီးတော့လမ်းမှမောပြန်ရောက်လာတဲ့အခါမှာဘဝမှာအထွတ်တိတ်အောင်မြင်မှုကိုပြန်ရသွားတယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ရဲ့အမှတ်တရစကားဟာမိမိတို့အတွက်တန်ဖိုးမဖြတ်နိုင်တဲ့ဘဝသင်ခန်းစာတရားဖြစ်ပါတယ်ဆိုတာကိုမှတ်သားနိုင်ယူကြပြီးမိမိတို့ကိုယ်တိုင်လည်းယခုလိုကြိုးစားအထောက်ကြမယ်ဆိုလို့ရှိရင်တမက်တဖို့ရပြီးနောက်ဆုံးမှာကတံဗုဒ္ဓသာသနာမြတ်စွာဘုရားရဲ့အဆုံးအမတိုင်းကလှုပ်ပြီးပြီလို့ပြောနိုင်တဲ့တနေ့ကိုမျှော်လင့်ဆောင်စားပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရည်ချမ်းဘုံငါဖြံငြိမ်းချမ်းကြပါစေမေတ္တာရည်ချမ်းဘုံငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွင့်မဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိပြည့်မြတ်ဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတွေဟူသောရေအယံကြီးအတွင်၌ဒုက္ခပင်ကစားစင်ထောရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပန်တို့သည်ဘုံလန္တဝန္တရွှေမြူဝမုံလူလျက်ကြည်နုပွဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှက်သိမ့်ပြန်ပိတိတိဟုသောယနံတို့သည်ဘဝယန္တုကောင်းစွာမသွေကြိုင်လိုက်၍နေကြပါစေကုန်သတည်း
နေ့ညဆင်းရင်ကျင်းပပြုလို့အပ်သည့်ကထိန်အကျိုးဓမ္မပူဇာအထူးဓမ္မသဘင်နဲ့ဆက်လျင်း၍အလူရှင်မိသားစုများနဲ့အလူရှင်အသီးသီးတို့၏လှူဒါန်းမှုများကိုဆောင်ရွက်ကြရန်ဖြစ်ပါတယ်ခင်ဗျာဆရာတော်ဘုရားကြီးထံအဆက်စွာလှူဒါန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီး၏ကပ္ပိယကာရကအဖြစ်ဥအောင်ထေးမှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ခင်ဗျာဥစွာတရားအလှူရှင်မိသားစုများဖြစ်ကြသည့်အမရပူရမြို့လေးစုရက်ွက်နမ်ဘရောရက်နေဥလှဝင်းဒေါ်အေးမတင်သမီးမဝင်းတော်ရာဝင်းသာသမီများဖြစ်ကြသည့်ကိုညီညီဇော်ထွတ်မလွယ်လွယ်ဝင်းမြေမောင်သာလင်းထင်မအေးချွတ်မြတ်မိသားစုတို့မှသင်္ကန်းနဲ့ဓမ္မပူဇာအလှူတော်ငွေကျပ်သိန်း30တို့ကိုလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဥစွာသင်္ကန်းနဲ့ဓာတပဝတ္ထုစုစုတို့ကိုမိခင်ဖခင်ကြီးများဖြစ်ကြတဲ့ဥလှဝင်းဒေါ်အေးမတင်မိသားစုမှလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာသာသမီများဖြစ်ကြတဲ့ကိုညီညီဇော်ထွတ်မလွယ်လွယ်ဝင်းနဲ့ပါမောင်သာလင်းထင်သမီးမအေးချွတ်မြတ်မိသားစုတို့မှဓမ္မပူဇာလှူတော်ငွေကျပ်သိန်း30ကိုလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဆက်လက်၍ရဲမှုကြီးစော်မင်းဦးနဲ့ဇနီးဒေါ်ငင်းငင်းဖြိုးမြို့နယ်ဦးစီးမှုစိုက်ပျိုးရေးဦးစီးဌာနအမရပူရမြို့နယ်တာမောင်ဟင်းထက်ဖြိုးစော်သမီးမတ်တင်ကြီးဖြိုးစော်မိသားစုတို့မှသင်္ကန်းဆက်ကလှူဒန်းပေးရန်ဖြစ်ပါတယ်ကိုယ်သင်္ကန်းဆက်လက်၍ဦးလင်းထိန်ဒေါ်ငင်းငင်းတူသမီးဒေါက်တာဟိမန်လင်းထိန်သားမြင့်မြတ်လင်းထိန်သမီးရွှေရည်လင်းထိန်မိသားစုတို့မှသင်္ကန်းဆက်ကလှူဒန်းပေးရန်ဖြစ်ပါတယ်မကတော့ဦးတောင်းညွန့်ဒေါ်တောင်းတောင်းတင်ကြီးရှူဝါဘုရားတိုင်းမိသားစုတို့မှဓမ္မပူဇာတသိန်းဦးတာအေးဒေါ်ဝေဝေခိုင်အေးရိပ်ဝေမိသားစုမှဓမ္မပူဇာတသိန်းဦးချမ်းလုံကြီးမိသားစုမှဓမ္မပူဇာတသိန်းဦးအောင်ဆန်းလင်းဒေါခင်စန်းထူသမီးမဖူးတင်စာအောင်အေးချမ်းသာစီတဲ့မိသားစုတို့မှဓမ္မပူဇာတသိန်းနဲ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လှူဒန်းကြသည့်ဓမ္မပူဇာ14သိန်း29,300တို့ကိုမြို့နယ်ဆရာဝန်ကြီးဒေါက်တာဦးသက်ဦးမှကိုစားလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာဒါမို့ကျွန်တော်စာရင်
ကျေးဇူးရှင်ဆရာတော်ဗျာယနေ့ညလှူဒါန်းမှုအစုစုတို့ကို32ပုံကျင်လည်ကုန်သောလူနတ်မြမဝိနည်းတတ္တဝါပေါင်းတို့အားကုသိုလ်အမျှကိုယ်စီရရှိကြစေရန်ရည်စက်သွန်းချဝိမျှလိုကြသည်ဖြစ်ပါ၍ရည်စက်ချတရားချင်းမြတ်တော်မူပါယံခြေတော်အစုံဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဗျာအလုံးစုကြမယ်ရှင်ဖယားယာရီတော်တို့သည်ဓမ္မအတိညာအာရှိမသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ချင်းကျင်းပါပြုလုပ်ကြ၍အမတဒါနာဓမ္မဒါနာတရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သားသာအာယုထားလျက်အာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဝဝတ္ထုစုစုတို့ဖြင့်တော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာတရားတော်ကိုသိလူရခြင်းဓမ္မဒါနာတရားတော်ကိုပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာဖြာဖြာတို့သည်ဒုက္ခခတ်သိချုပ်ငြိမ်းရမှန်အနိဗ္ဗာန်ဤအကြောင်းထောက်ပံ့ဖြစ်ပါစေသာရှင်ဖယားဤကောင်းမှုဤဖို့ဘာကကိုအမိအဖအဖိုးအဖွာဘုရားသမားမဆာ၍ကဘာသူကဘာသာလူနတ်မြမတတ္တဝါများတို့အားအမြအမြဝေငါပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းနှုတ်ဆက်ကြောကြရအောင်ပါခင်ဗျာဆရာလာရောင်ဖျား
家。